ကိုနိုဝင်ဘာလ22ရက်နေ့မှာမန္တလေးတိုင်းဒေသကြီးပုဂံမျိုးစစ်ဒဇင်ဂါဒန်ဟိုတယ်ကဝန်ထမ်းတချို့ဟာဆာဗက်မန်နီအရာနဲ့တာပါဝင်မိမိတို့ရလို့တဲ့အချက်တွေအတွက်အလုံးမစင်းမဲ့ဟိုတယ်ရှိမှာအချိန်တော်ကြာထိုင်နေခဲ့ကြတာပါဟုတ်ကျွန်တော်တို့ကတော့ဒီမှာအဓိကထိုင်နေရည်ရွယ်ချက်ကတော့မင်းကတော့၃ချက်ရှိပါတယ်ခင်ဗျနံပါတ်၁အချက်ကတော့ကျွန်တော်တို့ရဲ့ဟိုဒီဆာဗက်မန်နီတို့ကျွန်တော်တို့အကျိုးခံစားခွင့်တွေကိုကျွန်တော်တို့နဲ့အတူတူလက်တွဲပြီးတော့ဟိုတောင်းနေတယ်ပေါ့နော်ဝန်ထမ်း၃ဦးကိုအပြစ်မရှိဘဲအလုပ်ကနေပြီးတော့ဖြုတ်ပြတဲ့ကိစ္စရယ်နောက်ကျွန်တော်တို့ကစာပြမန်ဒီဝန်ဆောင်ကကို80ရာခိုင်နှုန်းကျွန်တော်တို့အပြည့်အဝလိုချင်တာရယ်နောက်တစ်ခုကတော့ကျွန်တော်တို့ဒီမှာရှိတဲ့ဝန်ထမ်းတွေအားလုံးကိုနောက်နောက်ကိုပန်ရှင်ဘက်ကတထွန်းနေပေါ့ဟိုတယ်ဘက်ကနေပြီးတော့အပြည့်မရှိဘဲနဲ့နောက်နောက်ဒီလိုအလုံးမထုတ်အောင်လို့ကျွန်တော်တို့စာချုပ်ထုတ်ချင်ပါတယ်ခင်ဗျစာပြမန်ဒီအရာနဲ့တာပါဝင်အခြားရပိုင်ခွင့်အချို့တောင်းဆိုရာကဝန်ထမ်း3ယောက်ကိုသတိပေးခြင်းမရှိဘဲဟိုတယ်ကျိုးပြည့်စည်အောင်လုပ်တယ်စူပူမှုဖြစ်အောင်ကြိုးစားတယ်ဆိုပြီးအလောက်ကထုတ်လိုက်တယ်လို့အလောက်ထုတ်ခံရတဲ့ဝန်ထမ်းက DBB ကိုပြောပါတယ်အဲ့ကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ကဒါအလုံသမားဖွဲ့စည်းပြီးဖွဲ့ဖို့ပေါ့နော်လွတ်လပ်စွာတင်းတင်းတိုင်ပင်ကျွန်တော်တို့ကဒါတိုင်ပင်ဆွေးနွေးရပေါ့တယောက်စာနှစ်ယောက်စာနဲ့တိုင်ပင်ဆွေးနွေးရင်းနဲ့ကျွန်တော်တို့ကဒါအခန်းထဲမှာရောက်သွားတယ်ပေါ့အခန်းထဲမှာတယောက်စာနှစ်ယောက်စာနဲ့ပြီးတော့နည်းနည်းများလာပေါ့ဒါဟုတ်သူတို့ကဒီဝန်ထမ်းတွေကိုစီးအောင်လုပ်တော့တယ်ဒီဟိုတယ်ကြီးကိုပြည့်ပြောင်းအောင်လုပ်မယ်နောက်ပြီးကြတော့စုဘုံကြောင့်မူဖြစ်ပေါ်လာစေနိုင်တဲ့အတွက်ဆိုပြီးတော့ရုံမှာကျွန်တော်တို့အဲစာတင်ထားတယ်ကျွန်တော်မသိအောင်ပေါ့နော်အဲ့ဒါထွေထွေအုပ်ချုပ်မှုရုံမှာစာတင်ထားတယ်ကျွန်တော်ခုတနေ့ကမှသိခဲ့ရတာသူတင်ထားတယ်စာလဲနောက်ပြီးကျွန်တော်တို့ဒီကြားထဲမှာကျွန်တော်တို့ warning ဆိုတာလဲပေးခဲ့တာမရှိဘူးအမှန်တကယ်ဆိုဝန်ထမ်းတရားကိုထုတ်မယ်ဆိုလို့ရှိရင်ဝန်ထမ်းတရားကိုခံစား권ရှိတယ် first warning second warning နောက်ပြီးနှုတ်ကပြောရမယ် warning ဒါလီလာအောင်မယ်ကျွန်တော်တို့ဘာ warning မှမပေးဘဲနဲ့အလောက်ကနေလုံးဝအပြီးပိုင်းထုတ်ပဲဖြစ်တယ် hotel တွေအနေနဲ့ဧည့်သည်စီကစားဖက် manning 100ရာခိုင်နှုန်းတင်ထားပြီးဝန်ထမ်းတွေကိုပြန်လဲပေးရမှာတော့ဟိုတယ်တစ်ခုနဲ့တစ်ခုမတူညီကြဘူးလို့သိရပါတယ်ဒီကိစ္စကိုဖြေရှင်းဖို့နိုဝင်ဘာလ23ရက်နေ့မှာဒဇင်ဂါဒန်ဟိုတယ်ပိုင်ရှင်နဲ့ညနာသူဝန်ထမ်းတွေတွေ့ဆုံဖြေရှင်းကြမယ်လို့သိရပါတယ်ကျွန်တော်မျက်နှာတင်